BBTV。 Hello, mingala. Dinia, jono rahasa dawu shi bare. Rahasa mdaw yin ma jono de khare de chekou ne chep pya jono unboxing lo yin ne. Ari khuna de khare si daw mlo sin na thar bare. A ba le so ro Puma speaker shi bare. Twa Puma speaker ga 1998 dong wa sa pi yo twet khe da bo na twa Formula 1 ni tama ri si wo twet thau thar ne phna. Di pai ga tama ri di pedal ne ne kha ma thau ku phya twa so le ya a lo pa pa le ne.နေဖနာပါတော့ဒီဖနာကဒါဒီဘက်ကမှာဖနာအဲ့လိုဆိုးအပါတွေပြန်ပြီးတော့ training ပြန်လေး stand bar တို့ပါအဲ့လိုမျိုးတွေပေါက်နေတော့အခုဒါဘူးမလည်းတို့ရဲ့ comeback နေတဲ့ဒီ speaker OG colorway အမဲရဲ့နောက်ပြီးတော့ကျွန်တော်မှနောက်တစ်ခုကအနီရောင်ဖြစ်ပါတယ်အနီနဲ့အမဲနဲ့ကိုတွဲပြီးမြင်လာတဲ့အချိန်မှာဒီဖနာကရမှာဖြစ်မယ်ဆိုပြီးတော့ကျွန်တော်အဲ့ဒါနဲ့ i1 စုံစုံကိုကျွန်တော်မရရအောင်ပူတာပြီးတော့ရှာပြီးတော့ဝယ်ခိုင်းတာဒါကျွန်တော် size ရှာရှာပါပါဒီတရံစီပဲပါတာဖြစ်ပါတယ်အဲ့တော့အာအဝါကျေးဇူးများတင်ပါတယ်ဆိုတော့အခုအနီရောအမဲရောကျွန်တော်ဒီမှာရောက်နေပြီ quality ကတော့တကယ်ကောင်းတယ်အနီနဲ့အမဲနဲ့ကျွန်တော်အခုဖယ်ဟာစီးပွားရင်ကောင်းမယ်တစ်ချက်လုပ်ကြည့်လိုက်ပါဦးမယ်အာဒီဖနက်ဝယ်လို့ရှိရင်အဲတခုသတိထားမှာဒီဖနက်က UK size နဲ့ UK size နဲ့လာပါတယ်အဲ့တော့ကျွန်တော် size ကတော်တော်ရှာရှာပါရှာတော်တော်ခက်တာပေါ့နော်အခုဒီဟာတော့မှကျွန်တော်က 0.5 up ဖြစ်နေတာပေါ့နော်ပုံမှန်ဝန်းကျင်ကျဖနက်တွေတဲ့ကျွန်တော်အတွက် 0.5 ပိုကြီးနေတယ်ဒါပေမဲ့တခုရှိရဒီဖနက်ကသူကဒီလိုဒီ width အရန်သေးရတဲ့ကြောင့်မလို့ကျွန်တော်တို့က 0.5 ကြီးသွားတာပို့ပြီးတော့ဖီးရတာသက်တောင့်သက်တာရှိပါတယ်ဆိုတော့ဖြစ်နိုင်မယ်ဆိုရင်တော့ size မှာသွားပြီးတော့ကိုယ်တိုင်ကိုကြသွားကြည့်ပြီးတော့ဝယ်တော့ပို့ပြီးတော့ကျွန်တော်တို့ recommend လုပ်ပါတယ် Puma speaker ဖြစ်ပါတယ်ကျွန်တော်အခု rehearsal ကိုကျွန်တော်အနီးစီးသွားပါမယ် rehearsal ကတော့ကျွန်တော်ဒါမဲ့ August 3ရက်နေ့မှာလုပ်မယ် The Concert Act 2အတွက်ကျွန်တော်ဒီနေ့ Lucky Hand Band နဲ့ rehearsal ဖြစ်ပါတယ်ဟုတ်ကဲ့ပါကိုယ်ပြောသေးတယ်ကိုယ်နော်ကိုယ်နော်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ဟုတ်သားပဲဒါကမိုင်းတာပဲမရှိဘူးဟိုဘာရှင်းကျွန်တော်ရှိမှလည်းမရှိဘူးဘာကျတခါမှလည်းမတည်ဘူးဩကျွန်တော်ဒီမှာတချင်ဘာလဲကြာတော့မန္တလေး evening with bunny တော့ဆိုဘူးတယ်အခုဒီခေါက်ပွဲမှာပြန်ဆိုမှာဖြစ်ပါတယ် evening with bunny တော့ကျွန်တော်ဒီတချင်ဆိုတဲ့အချိန်မှာပလူတွေအုတ်လိုက်ကြီးတက်လာပြီးတော့ဟိုကောင်းအောင်မဆိုခဲ့ရတော့ဘောနော်တိတ်မကြည့်နဲ့လို့ကျွန်တော်ဒီနေ့ပြန်ပြီးတော့မကြည့်ဘဲပြန်နေအောင်ဖြစ်ပါတယ်ဒီတော့ဒီထုတ်ဘာညာရဲ့ခါကို browser လုပ်
么是难懂。